အားလုံးမင်္ဂလာပါဒီနေ့သင်မဲ့သင်ခန်းစာကတော့ KG Plus 12စနစ်တဲ့ Dragon Ziwa Beta အခန်းကစာမျက်နှာ80မှာပါတဲ့ Patterns of Inheritance ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီနေ့ပြောမယ့်သင်ခန်းစာက 5.2.4 ရဲ့နောက်ဆုံးပိုင်းဖြစ်တယ်ပြီးတော့ဘာအကြောင်းအဓိကထားပြီးပြောသွားမယ်ဆိုတော့ Genetic ပုံစံတွေကိုဖြည့်ဆို့တဲ့အခါမှာเนาะဘယ်လို Format အမှတ်ပြည့်ရအောင်ဘယ်လို Format ဘယ်လိုပုံစံနဲ့ဖြည့်ရမယ်ဆိုတာကိုအဓိကထားပြီးတော့ပြောသွားမှာဖြစ်ပါတယ်ကဲဒါကတော့ဗာလဲဆိုတော့ဒီ genetic ပုံစံတွေကိုမတွက်ခင်မှာအရင်ဆုံးတည်တင်တိထိုက်တဲ့ဟာလေးကို introduction လို့ခေါ်တဲ့မိတ်ဆက်ကလေးနဲ့ရှင်းပြထားတာဖြစ်တယ်ကဲအဲ့တော့ဒီမှာတချို့စာပဲကလေးတွေမှာ sorry တချို့စာလုံးလေးတွေအရင်ဆုံးကြောက်ကြည့်အောင်เนาะအဲ့တော့ဒီမှာ breeding ဆိုတာတွေ့လား breeding experiment ဆိုတဲ့ဒီပဲ experiment ဆိုတာကလက်တွေစမ်းသပ်ချက် breeding ဆိုတဲ့ဒီပဲမျိုးဆက်တာနော်အဲ့တော့ breeding experiment ဆိုတော့မျိုးဆက်တဲ့စံသက်ချက်ပြီးအဲ့တော့မျိုးဆက်တဲ့ဆိုတာဓာတ်ပွားတွေမှာလည်းမျိုးဆက်လို့ရတယ်တလိစံတွေပေါ့ဟုတ်ပြီနော်တခါဓမ္မမှုလို့ရှိရင်လည်းအပင်တွေကိုလည်းမျိုးဆက်လို့ရတယ်အဲ့တော့အပင်ကိုပဲမျိုးဆက်တာပဲဖြစ်ဖြစ်ဓမ္မမှုရင်လည်းတလိစံတွေကိုပဲမျိုးဆက်တာပဲဖြစ်ဖြစ်အဲ့ဒီလိုမျိုးဆက်တဲ့ experiment တွေကိုဘာလို့ခေါ်လဲဆိုတော့ breeding experiment လို့ခေါ်တယ်ကြည့်အဲ့ဒီတော့ breeding experiment တွေကို are carried out ဆိုတော့ပြုလုပ်ကြတယ်ဟုတ်ပြီကဲအဲ့တော့ breeding experiment တွေပြုလုပ်ကြတယ်ဘာကြောင့်လဲရည်ရွယ်ချက်ကဘာလို့လဲဆိုတော့ဘာမိဘစီကနေပြီးတော့ characteristic လို့ခေါ်တဲ့ဝိသေသလက္ခဏာတွေကို inheritance ဆိုတာပါလေတန်းသမီးတွေကအမွေဆက်ခံလိုက်တာဟုတ်ပြီနော် sexually reproducing plant and animal ဆိုတော့ဒီပြားလင်းရှိနေတဲ့မျိုးပွားတဲ့အပင်နေတဲ့သတ္တဝါတွေမှာတဲ့အပင်နဲ့အမေစီကနေသားသမီးတွေက characteristic လို့ခေါ်တဲ့မျိုးရိုးဗီဇလက္ခဏာတွေကို inheritance ဘယ်လိုအမွေဆက်ခံလိုက်တယ်ဆိုတဲ့အကြောင်းကိုလေ့လာခြင်းနဲ့အတွက် to study breeding experiment လို့ခေါ်တဲ့ဒီမျိုးဆက်တဲ့ experiment တွေကိုပြုလုပ်ပါတယ်။သဘောပေါက်ပြီနော်။ကဲနောက်တစ်ခု။အဲ့ဒီခါမှာအဲ့ဒီ experiment လုပ်လိုက်တဲ့ခါမှာဆိုတော့အပင်တွေကိုမျိုးဆက်လိုက်တယ်။နော်အပင်ဆိုတော့ဘယ်လိုဟာမျိုးဆက်လိုက်တာလဲဆိုတော့အပင်တွေမှာပွင့်တဲ့ပန်းပွင့်မှာဝစ်ဆံပိုးရှိတယ်ဝစ်ဆံမရှိတယ်အဲ့တော့ဝစ်ဆံပိုးကဖိုဆဲလ်နဲ့ဝစ်ဆံမကထုတ်တဲ့မဆဲလ်ကိုပေါင်းစပ်ပေးလိုက်တာเนาะကဲအဲ့ဒါက breeding experiment for plant ပေါ့เนาะအပင်အတွက်ဒါမှမဟုတ်ရင်တတဝအတွက်ဆိုလို့ရှိရင်အထီးနဲ့အမနဲ့သူတို့နှစ်ကိုမိတ်လိုက်ခိုင်းလိုက်တယ်ကဲအဲ့ဒီခါမှာရလာတဲ့ result ဆိုတော့ရလာတတဝအထီးနဲ့တတဝအမကိုမိတ်လိုက်ခိုင်းလိုက်တော့မကြမ်းမိမှာပဲတတဝအမမှာเนาะတလိษံအမမှာကိုဝင်ရှိလာမယ်ဘာမှခလီမွေမယ် that result of the experiment ပေါ့ကဲတခါအပင်မှာဆိုရင်စဉ်းစားကြည့်ဝစ်ဆံပိုကဖိုဆဲလ်ကိုဝစ်ဆံမထေးကမဆဲနဲ့ပေါင်းလိုက်တဲ့အခါမှာဘာဖြစ်သွားမလဲအသီးဖြစ်သွားမယ်အသီးထဲမှာဘာရှိလဲမျိုးစိတ်လို့ခေါ်တဲ့သစ်စိတ်ရှိတယ်သစ်စိတ်အဲ့ဒါလေးကိုချပြီးတော့ဆလိုက်လို့ရှိရင်မကြမ်းမိမှာပဲအပင်လေးပေါက်လာကဲအဲ့တော့အဲ့ဒီပေါက်လာတဲ့အပင်ဆိုတာ result of the experiment ပဲပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒီ experiment ရဲ့ result ရလဒ်ဒီကို describing ပေါ်ပြတဲ့အခါမှာ general pattern လို့ခေါ်တဲ့ရေဘူးရ pattern ဆိုတဲ့အဓိပ္ပာယ်ကပုံစံကိုလိုက်နာရမယ်တဲ့ fertilization ဖြစ်တဲ့အခါမှာဟုတ်ပြီအဲ့တော့ fertilization ဆိုတာဘာလဲဖိုဂမိလို့ခေါ်တဲ့ဖိုမျိုးပွား cell နဲ့မဂမိလို့ခေါ်တဲ့မမျိုးပွား cell fuses ဆိုတဲ့အဓိပ္ပာယ်ကဘာလဲပူပေါင်းသွားတာကဲအဲ့တော့သူတို့နှစ်ခုလည်းပူပေါင်းသွားရောဆဲလ်နှလုံးပေါက်လိုက်တော့ဆဲလ်ကတသားလေးဖြစ်ပြီးတော့ဆဲလ်တစ်လုံးနဲ့ဖြစ်သွားတယ်ဒါကိုခဏခဏဆရာမပြောတယ်။ဘာဖြစ်သွားလဲ zygote လို့ခေါ်တယ်သူတို့ရဲ့တန်သမီးဆဲလ်လေးဖြစ်သွားတယ်။အဲဒီကနေပြီးတော့မှ to produce ဆိုတာဖြစ်ပေါ်လာတဲ့ထုတ်လုပ်လိုက်တဲ့ offspring တန်သမီးအဲ့တော့ offspring တန်သမီးကိုနောက်တနည်း genetic မှာ progeny လို့လည်းခေါ်တယ်။ဒါမျိုးတွေဆလုံးတစ်ကလေးပါ။ကဲအဲ့တော့ဆက်ကြည့်မယ်။ In writing the stages of a cross အဲ့တော့ cross ဆိုတာဟာသူဆောင်ကပြောတဲ့ breeding နဲ့အတူတူပဲအဲ့တော့မျိုးဆက်တဲ့အဆင့်တိုင်းကိုရေးတဲ့အခါမှာတဲ့ in writing နော်ချရေးတဲ့အခါမှာ chromosome နေတခါ chromosome ပေါ်မှာရှိတဲ့ဗားတွေလဲ genes တွေကိုတဲ့ symbol လို့ခေါ်တဲ့သင်္ကေတတွေနဲ့ replace ဆိုတဲ့အဓိပ္ပာယ်ကအစားထိုးတယ်ဟုတ်ပြီနော်အဲ့တော့ chromosome တွေ genes တွေကို symbol လို့ခေါ်တဲ့သင်္ကေတအနေနဲ့အစားထိုးတယ်ခဏခဏပြောတယ်ဘာ simple ဒီလေပြောထားပြီးသား e ကနေပြီးတော့ z အထိကြိုက်တဲ့စလုံးကိုသုံးပါအ
dominant gene so yin capital letter tou me recessive gene so yin ba phim le small letter tou me so bi lo da thru ye tat mat che no a lo lo wa mi ne that should be identified at the start of a cross how we know a lo di symbol di go de identify so ra tat mat ya me at the start of a cross cross to ko sa bi so yin new set chain tuk sa bi so yin be symbol tou me e ga ni z di a tou ma la d tou ma la g tou ma la တော့ h ကိုတုံးလားဆိုတဲ့ဟာကိုအရင်ဆုံး identify ဆိုတာပါလေစုံဖြတ်ရမယ်တတ်မှတ်ရပါမယ်တဲ့။ဒါဆိုရင်မင်းတို့ဖတ်စာထဲမှာပေးထားတဲ့ example နမူနာလေးကိုကြည့်အောင် for example တဲ့ဟောဒီစလုံးလေးမင်းတို့သိကြတယ်မိုနို hybrid cross တဲ့ cross ဆိုတာပြောပြပြီးနော်မျိုးဆက်တာမိုနို hybrid ဆိုတဲ့စလုံးဆရာမရှင်းကြတယ်မိုနို ဆိုတာအများသိတယ် 1 number 1 hybrid ဆိုတဲ့အဓိပ္ပာယ်ကတိုင်းရင်ပြန်မယ်ဆိုရင်ကဗျားလို့အဓိပ္ပာယ်ရဟုတ်ပြီနော်ကဲအဲ့တော့ ကောင်းတဲ့မှာရှင်းအောင်ဘယ်လိုပြောမလဲဆိုရင် mono hybrid cross ဆိုတာကအပင်တစ်ပင်မှာဆိုရင် character တွေကဝိသေသလက္ခဏာတွေကအများကြီးပဲပင်မှာအမြင့်ရှိမယ်တချို့အပင်တွေကအယမ်းမြင့်တယ်တချို့အပင်တွေကပုတ်မယ်တကဟောတိရွက်ဆိုရင်လည်းတိရွက်ပုံသဏ္ဍာန်ကိုပြောမလားတိရွက်ရဲ့အယောင်ကိုပြောမလားတိရွက်မှာရှိတဲ့ရွက်ကြောလေးတွေရဲ့ပုံသဏ္ဍာန်ကိုပြောမလားနော်ပင်စည်ရဲ့ပုံသဏ္ဍာန်ပြောမလားဒါမှမဟုတ် တော်တော်မှာဆိုရင်လေ characteristic စီအများကြီးပဲရှိတယ်တို့တော့တခါတခါဆက်တိုင်းဆက်တိုင်းမှာ characteristic တွေကိုအများကြီးကိုတပြုံနဲ့ထဲအာယုံမဆိုင်ဖ ೇನೆ characteristic တစ်ခုတည်းကိုပဲလေ့လာမယ်အဲ့ဒီ လေ့လာတဲ့အမျိုးဆက်တည်းနည်းအဲ့ဒါဒါဟိုက်ဘရစ်အကယ်ရစ်ကာရက်တာရစ်စတစ်သုံးခုကိုကြည့်လို့ရှိရင် အခုဒါ ဆီယမ်မရု လေ့လာမယ် characteristic ဝိသေသလက္ခဏာ height ဆိုတဲ့လက္ခဏာမှာတဲ့ မျိုးရိုးဗီဇ gene မှာ allele နှစ်ခုရှိပါတယ်တဲ့ တစ်ခုကအပင်ကိုမြင့်စေတဲ့ tall allele နဲ့ နောက်တစ်ခုကအပင်ကိုပူစေတဲ့ short သို့မဟုတ် dwarf allele လို့ခေါ်တယ် ကျက်သူခေါ် dwarf လို့ခေါ်ကော short လို့ခေါ်ကော နော် အဲ့ဒါကပါလဲ အပင်အပု အဲ့တော့အပင်ကိုပုစေတဲ့ allele လို့ခေါ်တဲ့ gene မျိုးပဲရှိတယ်။ ဒါမှမဟုတ်အပင်ကိုရှည်စေတဲ့ အယမ်းမြင့်စေတဲ့ tall allele လို့ခေါ်တဲ့ မျိုးပဲ allele တစ်ခုရှိတယ်။ tall က dominant ဖြစ်တယ်။ ဟုတ်ပြီနော်အဲ့တော့အခုဆရာမတို့တွေ့မဲ့ပုံစံမှာဆိုရင် tall က dominant ဒါကြောင့် tall အတွက်ပြောမယ်ဆိုရင် t အကြီးသုံးမယ်။ သို့တော့ dwarf allele ကို t အသေးနဲ့ပြမယ်။ ဘာကြောင့်လဲဆိုတော့ တွေ့တဲ့အခါမှာပုံစံတွေ့တဲ့အခါမှာတော်ခဏခဏတော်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 နေမရင်းနိုင်ဘူးခဏခဏဒေါ့ဒေါ့ဒေါ့နေမရင်းနိုင်ဘူးအဲ့ဒီအစားကိုစားတုံးလိုက်တာပဲအဲ့ဒီတော့ကက်ပီတယ်လက်တာကိုတဲ့ယူစ်ဖို့ဒေါမီနန့်အယ်လီယိုလွှမ်းမိုးမဲ့အယ်လီယိုအတွက်ဆိုရင်ကက်ပီတယ်လက်တာကိုတုံးမယ်တခါရီဆက်ဆစ်အယ်လီယိုအလွှမ်းမိုးခံရမယ်အယ်လီယိုအတွက်ဆိုရင်စမောလက်တာကိုတုံးမယ်ဒါရှိမှလည်းပြောခ
pea plant high pea plant ဆိုတာကပေးပင်ပေးပင်ရဲ့အမြင့်ကိုသတ်မှတ်ပြီးမဲ့ allele တွေကဲအဲ့တော့ဒီကြည့်ရပြီချင်းနေเนาะကဲအဲ့တော့ဘာကိုစပြီးတော့ဆက်မလဲဆိုတော့ဒါကမိခွန်းပေါ့ဒီမှာ q လို့ဂျမကြီးလည်းမိတာ question ပေါ့เนาะသူကဘာဆက်ခိုင်းနေရလဲဆိုတော့ homozygous tall t အကြီး t အကြီးအပင်နဲ့ homozygous dwarf t အသေးဆိုတော့ parent အပင်နှစ်ပင်ကိုတဲ့ cross ဆက်ကြည့်ပါဆက်လိုက်ပြီးရင်ဘလို့အပင်တွေသူတို့စီကနေထွက်လာမလဲဆိုတာကိုစဉ်းစားခိုင်းနေမိထားတဲ့ပုံစံပါရမယ်เนาะကဲအဲ့တော့ဖတ်ဆောင်ထဲမှာပေးထားတာတွေမပြောခင်မှာအရင်ဆုံးရှင်းပြစင်သေးတယ်အဲ့တော့အခုဆရာမတို့ဘောင်ဆက်မလဲ t အကြီးနဲ့ t အသေးကိုဆက်တော့မယ်အဲ့ဒါမျိုး
So re kama, yedo no, chama yezi china, pa yezi chinetra. A kujime lekanadi, tamuli yezi chineno. Character di, ba character le, height of pea plant. Let's ra, yusa lai chaya, on DBP, no? Let tigo, nimia jin, tall elielu, tamalipa. Elu yezi chineno. Not good. Let small t lego short domo dwarf take the eva. Elio, Tamalaya, on subio, Taliu, Amida, Bosa, Salin, Salima, Tamuli, Sabido, Chai, and Consume. How we know? Okay. Eda being a good opinion, being such a ya. I wrote the binga, minu mina dime, tall. Now the binga, dwarf. Okay, I wrote. Below ye am lesway. Now tie ye amaga. P. P. Sora pairing would go ye daba. Dilo yezi gene. Homo zygous. To. Daga. Parent a pintabin ye. Phenotype no corre. Lekana. Now the cougar. Now the binga bale. Homo zygous. Dwarf. Shop. Data epono. Sura daga parent no jilaga. Aro homozygous toye genotype ga belu yijame. Payimle THGTG homozygous no homosura tudo. Sura THGTG nakutura pame. Homozygous dwarf lami homosura bale tudo. Dwarf sura dejang THT. Shimena, get aido. D epin epinema. Debinye wisam bogo ju. Pido debinye wisam ma. ကိုပေါ်မှာတွန်ပြီးတော့တင်ပြီးတော့မျိုးစပ်ကဲအဲ့တော့ဒီအပင်လေးကနေပြီးတော့ဂမ်မစ်လို့ခေါ်တဲ့မျိုးပွားဆဲလ်တွေထုတ်ရင်ဟိုမိုဇိုက်ဂတ်စတောမှာမှတ်မိတယ်နော်ဂမ်မစ်ဆိုရင်ရှိရမယ့်ခရိုမိုဆုံးရဲ့ဘလောက်ပဲရှိရမလဲတစ်ဝက်ပဲရှိရမယ်ကဲအခုကြည့်လိုက်ဟိုမိုဇိုက်ဂတ်စတောမှာရှိနေတာနှစ်ခုကနှစ်ခုစလုံးကတီအကြီးပဲအဲ့ဒီအတွက်ကြောင့် ဒီလိုအပင်ကနေထုတ်သမျှဂမ်မစ်လို့ခေါ်တဲ့မျိုးပွားဆဲလ်ကအကုန်လုံးတီတီကြီးပဲတီအကြီးတီကြီးပဲပါမယ်။ဒါကြောင့်လေသူ့မှာတီအသေးကိုကိုမရှိတာ။အဲ့ဒီအတွက်ကြောင့်အခုဆရာမကြီးလိုက်တာတီအကြီးသူကဂမ်မစ်ဆိုတော့မျိုးပွားဆဲလ်အဲ့တော့သူကအဝိုင်းလေးပြလိုက်။နော်ဝိုင်းပြလိုက်ဝိုင်းပြလိုက်တယ်ဆိုရင်လည်းဒါဆဲလ်တစ်လုံး။အဲ့တော့ဘာဆဲလ်လဲမျိုးပွားဆဲလ်ဂမ်မစ်အဲ့ဒီဂ
ကဲဒီဘက်ကနောက်တစ်ပုံကြည့်အောင် homozygous dwarf အဲ့တော့ဂမိထုတ်တဲ့အခါမှာဂမိကရှိရမယ် chromosome အရေးအတွက်ရဲ့တဝက်ပဲပါရမယ်ဂမိဆိုတဲ့ cell မှာအဲ့တော့ homozygous dwarf ကိုကြည့်လိုက်ပါရှိတာမှာတီအသေးပဲရှိတယ်နှစ်ခုစလုံးကတီအသေးဆိုတော့သူထုတ်တဲ့မြတ်ဂမိတိုင်းအားလုံးမှာတီအသေးတွေပဲပါမယ်ဒီအကြီးမပါနိုင်ဘူး။ဒါကြောင့်လေ homozygous dwarf အပင်မှာဒီအကြီးကိုကိုမရှိတာ။ကဲဒါဆိုရင်ဂမိထုတ်တဲ့နည်းတွေသိပြီနော်။အဲ့ဒါဆိုရင်ဆရာမဒီမှာတစ်ချက်မင်းတို့မေ့ကြည့်ကြတယ်။ကဲဒါဆိုရင်အကယ်၍နော်ဒီအကြီးဒီအသေး parent သာဆိုရင်နော်ဒီအကြီးဒီသေး parent ဆိုတော့ဒါကဘာလဲ heterozygous ပေါ့နော်။အဲ့ဒီလို heterozygous parent ဆိုရင်သူ့စီကနေပြီးတော့ဂမိထုတ်တဲ့အခါမှာဂမိဘာဒီထုတ်မလဲလို့နည်းနည်းလေးမင်းတို့စဉ်းစားခိုင်းစီခြင်းတယ်စဉ်းစားခိုင်းခြင်းတယ်ကဲစဉ်းစားကြည့်ပါနော် parent ကပါလေဒီအကြီးဒီသေးရှိတယ် heterozygous သူ့မှာဒီအကြီးလည်းရှိတယ်သူ့မှာဒီအသေးလည်းရှိတယ်ဆိုတော့ဒီ parent ကနေဂမိလို့ခေါ်တဲ့မျိုးပွား cell တွေထုတ်ရင်ဘာဒီထုတ်မလဲတချို့ဂမိတွေမှာဒီအကြီးပါမယ်တို့တော့တချို့ဂမိတွေမှာတီအသေးပါမယ်ဆိုလိုတာကဒီ heterozygous တီကြီးတီသေး parent ကနေပြီးတော့ဂမိနှစ်မျိုးနှစ်စားထုတ်နိုင်ခြင်းရှိတယ်လို့ပြောလိုက်တာဟုတ်ပြီနော်ကဲအဲ့လာကအခြေခံပဲအဲ့ဒါကိုနားလည်အောင်ကြည့်ချလို့နားမလည်သေးရင်ပြန်နှောက်ထောင်ပါပြီးလို့ရှင်စဉ်းစားပါပြီးပြီဆိုတော့မှဆက်ပြီးတက်အောင်အဲ့တော့စိုးစိုးကပြောတဲ့ရှိက let တီကို told ထားလိုက်ပါ let တီအသေးကို short ထားလိုက်ပါ။ဘာညာအကုန်ရေးပြီးသွားတယ်နဲ့ကဲအခုစပြီးတော့အပင်ကိုဆက်ကြည့်အောင်
Ara basa yimle sora hori parents of bisa yime. Parent miwa nakuso bido dipinga tiji tiji dipinga ti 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 ti. Pi naru jama ba yimle gami ba gami di thomle tiji tiji ani thoma ga tiji tmiu be pare gami tmiu be thome naru ga ti ti be pare gami tmiu be thome. Ara gami di go vaimu go mami ba. Kya hobi? Ara di re ma yi thare sabai di yi jam lu no dashin thara. Gami sura ha re. Haploid pity. A haploid sura deploy a bionbia. She ma thing a bida haploid sura ha. Certalone ma, she ya me, chromosome a ye a duet a dime, a bee machine vene. The web they she did, so they go haploid to call it. A bee she did, so go, palu call it, deploy. No bigger chapter nakutong la doa, fioge bida. Gamidi ha haploid de pity to jump, to do guard it. Parents sell ma she did, allele naku dega. One allele to ku de gu be receive lekan yashime. Hawi get a sejia. Now the job. Fertilization pide kama, pose ne, muscle ne, fuse, pubong lady kamare. First filial generation. A first filial generation go to go F1 lu yide. Hawi na, a F1 suragata, first generation of galida. Edo. Pose ga te la raga di iji, maase ga te la raga di ete, pangle pangle yo tatami yabi, aro tatami ga di lo di iji di di ne twala. Aro da ga tatami ye genotype. Eri ga ni pido, phenotype ga ba le su ro, si de miya apin alo ni ba bile, mi miya li di twala. Di di yame na? Keri ka. Eri ma ni ye twala mho. Eri lo pangla re, Degeneration 1 ma pare, F1 ma pare, TGT a te a piniga miyayi go. Eri a pini u de ka pian bido pian set. Ke aido, DTGT a te chinyu pian samino, ke ero nakuwa. A cross between heterozygous stone, now de bingale, heterozygous stone a pin. Palo ke ele, sami. Elu sate kama. Parents ka di de ka jar o di ji di de di de phit twa bi a ro gami ka di ji shi ro di ji thau me di a de le shi ro di a de thau me paw pi de ka ma fertilization phit de ka ma male ne female gami ne ba phit le paw me ke a ro da ri ha yee sian ma lo no da ri ya ko tu shop bi shin na la ke a ro sian ma lo de chet ji me di ba ka a pin ga le gami ne myo thau de di ji pa ra ne di a de pa ra ho ba ma le that tu Get a sesame. Hordy gamine. Hordy patama gamine. Bombo sode. A la la ne. Hordy gamine. Bombo a la la. Padua boom yale. Sorry, Davia. Divaga di ejiha. Hobaga di ejine. Bounce up hook. Chance look corde. Chin nine gene. Divaga di ejiga. Hobaga di a de look corde. Dwarf ne. Allele pare gamine pangbo akwen ye beha po ta le. So, me sin la jiwa, ama beha ma ma ta. Aro, di ji ga, di ji ne pangbo ga le, equal chance be, ailuwe di ji ga le, di ati ne pangbo sura, chance du du be, akwen ye ga du du be. Toba pa wina, ke aro, namu na byo me. Siamaru di ma, pesan kwaing biya si ye, te peka gaung, te peka pan. Ha wina? Mina bina peshi de, quaint to kuma, to pick up gong bari, to pick up bamba, eromino e quaint liu, meow lady. Meow be toss loo bido, aku pian jari kama. Pe mina bine, jam le loo. Meji. Gong wa jabune. Not go abale, bambega jabu, gong begani jabune, bambega jabu, beha bu bido, a quaint ye bu miale, beha bu bido, ata le loo, me ye. Bagama amatao, bagama kwen yi po miyao. Miena bie nye pet beshi de, eri nye pet ma, jiabu sura, hobe diwe ka ngaze ya gaino, ngaze ya gaino me. Petu ga ma po bido, a kwen yi po mi shi. Dabao bia kpa yino, ke eku le di da, na tuktu. Hori ti ati li ga, hori ti achi ne pangbo ye, dum ho, hori ti ati li ga, diwe ka ti ati li ne pangbo ye. Beha ga po bida akwen ye po miya le, ma miya babu atu du babi. Ke ero, da wu na le viso ye, di ha wu di lo zayali cha le, ayy zayali lo panet, P-U-N-N-E-T-T, panet sore, lu ga ni di tuen tha lo, tu go panet square lo kore. Ero, panet square li cha tu ya,
လွယ်လွယ်လေးပါဒီမှာဂမိနှစ်ခုရှိတယ်ဆိုတော့ဂမိနှစ်ခုဒီမှာရေးလိုက်တယ်ဒီဘက်မှာဂမိနှစ်ခုတီကြီးတီသေးရှိတယ်ဆိုတော့ဒီဘက်မှာဂမိနှစ်ခုရေးလိုက်တယ်ဟုတ်ပြီနော်ကဲပြီးတော့ကြည့်လိုက်ဒီဘက်ကတီအကြီးနဲ့တီကြီးနဲ့ဆိုက်ရင်တီကြီးထွက်လာမယ်သို့မဟုတ်တီကြီးတီသေးထွက်လာမယ်သို့မဟုတ်ဒီလိုလဲထွက်လာနိုင်တယ်သို့မဟုတ်ဒီလိုလဲထွက်လာနိုင်ရှင်းတယ်နော်ကဲဟုတ်ကဲအဲ့တော့ထွက်လာမယ်အဲ့ဒီသားသမီးတွေကိုကြည့်လိုက်တဲ့အခါမှာတီအကြီးတီအသေးဒီနှစ်ခုကမတူနေဘူးလားကျန်တာတွေကမတူအဲ့တော့ဒီမှာကြည့်တီအကြီးတီကြီးရှိမယ်တီအကြီးတီအသေးနှစ်ခုရှိမယ်တီအသေးတီသေးရှိမယ်ကဲအဲ့တော့တီအကြီးတီကြီးဆိုတော့အခုဒီအပင်ကနေပိုင်ဆိုင်ထားတဲ့ allele နှစ်ခုစလုံးကတီအကြီးတွေဆိုရဲကြောင်းဒီအပင်ဟာတော်အပင်အမြင့်အနေနဲ့ထွက်လာမယ်ကဲနောက်တစ်ခါဒီအကြီးလဲပါတယ်ဒီအသေးလဲပါတယ်ဆိုတော့ပြောထားပြီးသားဒီအကြီးက dominant ဒီအသေးကငုတ်သွားမယ် recessive ဆိုတဲ့ကြောင့်ဒီအပင်ကလည်းအမြင့်နေပဲပေါ့အပင်အမြင့်ဒါပေမဲ့ heterozygous အမြင့်ပေါ့နော်ဒီဟာက homozygous အမြင့်ဒီအကြီးဒီကြီးက homozygous ဆိုတော့ဒီဘက်ကဒီကြီးဒီကြီးက heterozygous ပေါ့ဒီအသေးပေါင်းပြီးတော့ဘာပဲလဲပေါင်နိုင် dwarf လို့ခေါ်တဲ့အပင်လည်းပေါင်လာနိုင်တယ်ကဲအဲ့တော့ဒီမိဘနှစ်ခုကနေပြီးတော့တောတွေကိုပေါင်းလိုက်ပြီးတော့တောသုံးပင်ဖြစ်သွားပြီးဒေါက်တပင်ဖြစ်သွားပြီဆိုတော့အဓိပ္ပာယ်ကဘာဆိုလိုတာလဲဆိုတော့ဒီလိုမိဘနှစ်ခုဒီလိုအပင်နှစ်ပင်ဆက်ရင်တဲ့အပင်အမြင့်ကိုရဖို့ဖြစ်နိုင်ကြည်ဟာအပင်အပုကိုရဖို့ဖြစ်နိုင်ကြည်တဲ့သုံးစပုံများတယ်လို့ပြောတာဒီအပင်နဲ့ဒီအပင်နဲ့ဆက်လိုက်ရင်ဒီအပင်ပေါက်ကိုပေါက်ရမယ်လို့မပြောဘူးเนาะဒါဖြစ်နိုင်ခြေကိုဆရာမတို့ပြောနေတာအဲ့တော့ genetic ဆိုတာကဖြစ်ကိုဖြစ်ရမယ်ပေါက်ကိုပေါက်ရမယ်ဒီအတိုင်းပဲထွက်ကိုထွက်ရမယ်လို့ပြောတာမဟုတ်ဘူးဖြစ်နိုင်ခြေကိုပြောတာအဲ့တော့အခုဒီမှာအရာဖြစ်နိုင်ခြေကအပင်အမြင့်ကြီးရလာဖို့အတွက်အခွင့်အရေးက3ဆပုံများနေတယ်ဆိုတော့အတိပ္ပယ်ကဘာလဲအခွင့်အရေး3ဆရှိတယ်လို့ပြောတာကဲဒါဆိုရင်ဒါပါပဲပြီးပြီဆိုတော့နောက်ဘက်ကကျန်တဲ့ sample ကလေးတစ်ဘက်ကိုဆက်ရှင်းရအောင်The results are possibility. ကိုင်းနမှာ chances တို့ပေးထားတယ်။အဲ့တော့ possibility ဆိုတဲ့အဓိပ္ပာယ်ဖြစ်နိုင်ခြေเนาะဖြစ်နိုင်ခြေလို့ပဲပြောတာ chances ဆိုတာလည်းဖြစ်နိုင်ခြေပေါ့။အဲ့တော့ဆုံးကပြောထားတယ်ဒီအပင်နဲ့ဒီအပင်နဲ့ဆက်ရင်ဒီအပင်ရောက်ကိုရရမယ်လို့ဆိုလိုတာမဟုတ်ဘူး။အဲ့တော့ဆရာမတို့ဆောင်ရွက်ပုံမှာချရေးထားလိုက်တာဟာဒီအပင်နှစ်ပင်ကိုများဆက်ခဲ့ရင်ဒီအကောင်နှစ်ကောင်ကိုများဆက်ခဲ့လို့ရှိရင်ဘာဒီပေါက်လာနိုင်လဲဘာဒီမွေးလာနိုင်လဲဆိုတာကိုခန့်မှန်းတဲ့ခန့်မှန်းချက်ပဲ။အဲ့တော့ result ကတကယ်ဖြစ်ရမယ် must လို့ပြောတာမဟုတ်ဘူး။ဖြစ်နိုင်ခြေရှိတယ် possibility လို့ပြောတာဆက်ပြီးကြည့်အောင်ဒုတိယ cross မှာတဲ့ဆိုတော့ဆရာမတို့ဘာဆက်လိုက်တာလဲဒုတိယ cross မှာနှစ်ပင်စလုံး heterozygous TGTD တွေကြီးပဲเนาะအဲ့လိုဆက်လိုက်တာအဲ့တော့ထွက်လာတဲ့ offspring ဟာတဲ့ maybe 3 ratio တုပ်ခုနဲ့ထွက်လာနိုင်တယ်ဒါပေမဲ့ each fertilization is random ဒါပေမဲ့တကူတိထားမှာပါလေ fertilization ဆိုတာဟာ random ဖြစ်နေတာ so that the ratio may vary ratio ဟာပြောင်းလဲသွားနိုင်တယ် in theory တဲ့ theory မှာဆိုရင်တော့ heterozygous parent တွေကိုဆက်လိုက်တဲ့အခါမှာအဲ့တော့စသုံးတော့မှာတွေ့ပြီเนาะဘာနဲ့ထွက်တင်လဲ 3:1 3 dominant နဲ့ 1 recessive ကဲဘာတွေလဲဆိုတော့ 2 TGTD ဒီမှာပြင်ရင်မယ်เนาะ TGTD နောက်တစ်ခါ sorry TGTD အဲ့ဒါကစာရွက်ပေါ်မှာချပြီးတော့ရေးလိုက်လို့ရှင်ထွက်လာမယ်ဖြီးအဲ့တော့ဒီ3ခုက1နဲ့3နဲ့ဆိုတော့ဒါပါလဲ3 3ခုက3 dominant တစ်ခုကပဲ recessive the result can be restarted as the possibility of any offspring showing dominant height told is 3:4 လေးပင်မှာ3ပင်ဟာ dominant ဖြစ်နိုင်တယ်တနည်းအားဖြင့် percentage နဲ့ပြောမယ်ဆိုရင် 75drop ဖြစ်ဖို့အတွက်က recessive ဖြစ်ဖို့အတွက်ကလေးပုံပုံရင်တပုံသုံးပုံရင် 25% လို့ခေါ်တဲ့ possibility ပဲရှိတယ်လို့ပြောလိုက်တာ။ကဲဒါဆိုရင်ကျွန်တော်တို့ရှင်းထားတဲ့ဟာတွေအလုံးပြီးပြီ။ဒါကအမှန်တကယ်ပါပြီးသွားပြီလေဒီ chapter 5တခုလုံးပြီးလိုက်တနည်းအားဖြင့်သင်ရိုးတခုလုံးပြီးပြီ။အဲ့ဒါဆိုရင် thank you for your time have a nice day bye bye